ာရမကောင်းတဲ့အလုပ်တွေလုပ်မကောင်းတဲ့အလုပ်တွေကိုဘာနဲ့လုပ်မလဲကာယကံဝစီကံမနောကံနဲ့လုပ်တော့ကာယကံဝစီကံမနောကံကိုသင်္ခါရလို့ခေါ်တယ်လုံလဲလုပ်ခြင်းနဲ့သင်္ခါရလုံလဲလုပ်တယ်ဒီနှစ်ခုလဲပေါင်းလိုက်ပြီးရင်ကိုယ်ကံဖြစ်သွားပြီဒီကံဒီမလွဲမသွေပရိသေဝိပ္ပေတဲ့ပရိသေဝိပ္ပေဆိုတာကဒီအပယ်လေးပုံမှာပရိသေတဲရတော့သူကဇဏကလေထုတ်လုပ်ပေးလိုက်တယ်ဇဏကဆိုလားအပယ်ပုံမှာပရိသေတဲအောင်ဒီကံကဇဏကအစွမ်းတတ်သိတယ်သူကအပယ်ပုံကိုရောက်တာနဲ့တပြိုင်နက်တည်းငရဲပုံကိုရောက်တာနဲ့တပြိုင်နက်တည်းဒီငရဲသားဖြစ်ပြီးတာနဲ့ဒါငရဲသားဖြစ်သွားတာကိုပရိသေဝိပ္ပေလို့ပြောတယ်ငရဲသားဖြစ်သွားပြီလို့ရှိရင်ငရဲဒိတ်တွေကသူ့ကိုနှိမ့်စစ်တာတွေကိုဒလဆက်ခံရတော့ပဲပဝတိဝိပ္ပေလို့ခေါ်တယ်ဟောသူကအကျိုးနဲ့မျိုးဒီကံပေးလိုက်တယ်နော်ပဝတိဝိပ္ပေလို့သူကပေးလိုက်တယ်ဒါကြောင့်မလို့ဒီငရဲဒေသံပြစ်တာအတူတကယ်ကိုရောက်အောင်ဘယ်နဘယ်ပြမဘယ်တကူရှင်ကမှကိုယ်ကိုမပုတ်ပြနိုင်ပါဘူးကိုယ်ကနေပြီးတော့ဒီကံတစ်ခုကိုဖြစ်အောင်လောဘဒေါသမောဟနဲ့သင်္ခါရဆိုတဲ့ကာယကံဝစီကံမနောကံအလုပ်တွေကိုလုပ်ရင်ကံတစ်ခုဖြစ်သွားမယ်အဲ့ဒီကံကိုအကုသကံလို့ခေါ်မယ်ဒါကြောင့်မလို့အဲ့ဒီအကုသကံကိုဖြစ်အောင်လုပ်နိုင်လောက်တဲ့စေတနာစုက၃မျိုးရှိတယ်လို့မှတ်ထားပြီးပါမယ်နော်စေတနာစုက၃မျိုးရှိတယ်ကဲဒါလို့ဆိုရင်လောဘဒေါသမောဟအဲ့ဒီလောဘဒေါသမောဟစေတနာစုဇာတုလို့လို့ရှင်သင်္ခါရဆိုတဲ့အလုတ်က10မျိုးရှိပါတယ်နော်ဒီအကုသကံကိုဖြစ်စေနိုင်လို့တဲ့အလုတ်ကသင်္ခါရက10မျိုးရှိတယ်အဲ့ဒီ10မျိုးကိုဇာတုအမြဲတမ်းရေးပြီးတော့ကအလွတ်ကျထားဘာပြောလို့လဲဆိုလို့ရှိရင်ကိုလုံးမိမှာဆိုလို့ကိုလုံးမိတယ်လို့ဆိုလို့ရှိရင်ဒီအကျိုးနှစ်မျိုးကိုဟိုမှသွားပြီးတော့ကခံရတော့မယ်လို့ဆိုရင်အပယ်လေးပုံရဲ့ဆိုးကျိုးတွေကိုဆရာမင်းကဘုံဌာနတစ်ခုချင်းရဲ့ဆိုးကျိုးတွေကိုငရဲတဲ့စာပြည်တာသူတကယ်တဲ့ဆိုးကျိုးတွေကိုစဉ်းစားကြည့်အောင်ပေါ့အဲ့ဒီဆိုးကျိုးတွေကိုခံရတယ်မကဘူးဒီမှာအရိယာပုဂ္ဂိုလ်မဖြစ်နိုင်နဲ့ရပ်ပစ်၈ပါးကိုကိုရောက်သွားတာကိုရပ်ပစ်၈ပါးကိုကိုရောက်သွားတယ်ဆိုရင်တန်တရာမှာဘလောက်နဲ့နာလဲဒါကြောင့်မလို့ဒီအပယ်လေးပုံကိုရောက်တဲ့ကံတရားနဲ့ကာမတုက္ကတိ9ပုံကိုရောက်တဲ့ကံတရားကိုတော့ဆရာအလေးနဲ့ထားပြီးတော့ပြောမယ်ဟိုယူပပြမကြီးတွေအရုပပြမကြီးတွေဖြစ်ဖို့ကလည်းဒီပုံကိုမဖြစ်လည်းမဖြစ်ဇန်လဲရမှာမတော်လို့ထက်မှာမဟုတ်ဘူးနော်ရသေးလေဝတ်မှာမဟုတ်ဘူးအဓိကကတော့ဒီလူတွေဟာကဘာပေါ်မှာရှိတဲ့69ရာခိုင်နှုန်းလူတွေဟာသူရောက်နိုင်လောက်တဲ့ဖြစ်နိုင်လိုက်တဲ့ဘုံဒါနဟာဟောဒီအပယ်လေးပုံနဲ့ကာမတုက္ကတိ9ပုံဆိုတဲ့ကာမ17ပုံမကျင့်လာမှာပဲသူကနော်ဒီကာမ17ပုံမှာပဲရှိမှာပဲဒီဟိုကတော့တော်ရုံတာရုံတယောက်စားနှစ်ယောက်စားပေါ့ဗျာလူတသန်းလောက်မှာရောက်ချင်လဲရောက်မှာပေါ့သူဇန်ဒီရမှာသူကအဲ့ဒီကိုရောက်နေတယ်ဒီ7ပုံမှာကတော့ဇန်ရစရာလည်းမလိုဘူးကိုအမြဲတမ်းနေ့စဉ်လုပ်နေတဲ့အတွက်ကြောင့်ဒါကြောင့်မလို့အဲ့ဒီ31ပုံမှာเนาะမြတ်စွာဘုရားကအများအပြင်းဖြစ်တဲ့အတွက်ကြောင့်ဆရာတို့တချင်းနေတောင်စပ်ပါတယ်ကာမဘုံသားဆုံလင်နွားသူကာမဘုံသားလို့ဆိုလိုက်တာနဲ့ဘယ်ဘုံတွေကိုဆိုလိုတာလဲကာမ7ဘုံကိုပြောတာဟိုးဗြဟ္မာဘုံတွေမပါဘူးကာမဘုံလို့ဆိုလိုက်တာနဲ့ကာမ7ဘုံကိုဆိုလိုတာအဲ့ဒီကာမ7ဘုံမှာတဲ့ဆုံလင်နွားသူတဲ့ဆုံလင်နွားသူဆိုတာကိုကဲတော့ဟိုအားလုံးတမီတော့စီစုံတွေ့ဘူးလားမသိဘူးเนาะစီစုံမှာနွားကသာဘပနေရတယ်ဒီမှာပဲပနေရတာဒီမှာပဲတဝဲလွယ်လည်းနဲ့အဲ့ဒီတဝဲလည်းနဲ့နဲ့ဆက်တဲ့ပုံမှာတဲ့အဲ့ဒီဆက်တဲ့ပုံမှာက
ဘရုမပူများနေပြန်လဲဆိုတော့အပယ်လေးပုံမှာဘဝတွေပူများနေပြန်တယ်ဘလောက်ထိများနေတယ်လဲဆိုရင်ねမြတ်စွာဘုရားကအာနန္ဒာတဲ့ငါလက်သက်ကိုပေါ်မှာရှိတဲ့မြေကြီးကဟောဒီဘုံနေမှာဖြစ်တယ်ကဘာမြေကြီးလောက်ရှိတဲ့ဒုတဲ့ပမာဏကဒီထဲရောက်နေတယ်နိုင်ရှင်ကြီးလက်သက်ကိုပေါ်မှာမြေကြီးနဲ့ကဘာမြေကြီးနဲ့ဒုတဲ့ပမာဏဟာဘလုံးဝမနှက်ရှင်နဲ့လောက်ပေါ့ဒီဘုံကိုရောက်နေဒါကြောင့်မလို့အပယ်လေးဘုံဟာတဲ့မိမိတို့ဤဒရဝါတို့ဤနေအိမ်နဲ့လူဘဝနတ်ဘဝကိုရောက်သွားတာကဧည့်သည်တဲ့ဧည့်သည်ဆိုတာအချိန်တိုင်းရင်ဘယ်ကိုပြန်ရင်းလဲဒီအိမ်ကိုပြန်ပါဟောအဲ့ဒါဒရဝါရဲ့ဌာနီတဲ့ဒါကြောင့်မလို့ဆရာတို့ဒီ31ဘုံဤအခြားမဲ့ဘဝများဟာဆိုတာဟာသိရင်ဘာမှမဖြစ်တာမဟုတ်ဘူးဖြစ်ကိုဖြစ်မှာသို့သောအဲ့ဒီကိုမရောက်ဘူးအရေးကြီးလို့ဒါကိုအဓိကထားပြီးတော့ဆရာတို့ဒီသဏ္ဍာန်ကိုပြုလုပ်ပေးတာเนาะဒါကြောင့်အဲ့ဒီအပယ်လေးဘုံရောက်စေတတ်တဲ့ကံကိုအကုသို့ကံလို့ခေါ်တယ်ဒါကြောင့်ဆရာတို့ဒီကနေ့ကံလေးမျိုးကိုဆရာကဟောပြောပူချမှာအဲ့ဒီအပယ်လေးဘုံကိုရောက်တဲ့ကံကိုတော့အာကုတုကံကာမတုကတိခုနှစ်ဘုံကိုရောက်စေတော့ဒါတော့နော်ကာမဝဆရကုတုကံလို့လည်းခေါ်တယ်ကာမကုတုကံလို့လည်းခေါ်တယ်ဒါတွေကကုတုကံကြောင့်ရောက်သွားတာဒါတွေကနော်ကာမဝဆရကုတုကံလို့ခေါ်တယ်ဟိုးဗြမဘုံတွေကိုရောက်အောင်ရောက်သွားတဲ့ကံကိုတော့ယူပယူပကုတုကံလို့ခေါ်တယ်ဟိုးအာရုပလေးဘုံကိုရောက်သွားတာတော့အရူပကုတုကံတော့ကံလေးမျိုးရှိတဲ့အထက်မှာ၃ခုကကာမတုက္ကတိ29ဘုံကိုရောက်အောင်လုပ်တဲ့ကံ၃မျိုးရှိတယ်။အပေလေးဘုံကိုရောက်အောင်ပြုတ်လုပ်တဲ့ကံက၃မျိုးရှိတယ်။ဒါကြောင့်ကံဟာ၄မျိုးရှိတယ်လို့မှတ်ထားတယ်။ခုဘုံဌာနကလည်းမနေ့ကဆရာတို့ကဒီတဏ္ဍစောစောတုန်းကပေါ့နော်။ဒီအပေလေးဘုံကာမတုက္ကတိ9ဘုံယူပါ16ဘုံအရုပ4ဘုံလို့ကံကိုဘုံဌာန31ဘုံ4မျိုးခွဲသလိုငံကလည်း4မျိုးပဲရှိတယ်ခွဲပြီးတော့ဟောပါတယ်เนาะဒါကြောင့်ခုပထမဆုံးဆရာကကုသိုလ်ကံကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ကံဆိုတာအလိုလိုပေါ်လာတာမဟုတ်ဘူးစေတနာသင်္ခါရဆိုတဲ့ကံနဲ့ဖြစ်လာပြီဆိုရင်ဆိုင်ရာဘုံတဲ့ဌာနဒီမှာဇနကပရိသေတဲပြီးတော့ကဘဝတစ်ခုကိုဖြစ်သွားယူနေမှာကပဝတိဖြစ်တဲ့ဘုံမှာကောင်းစိုးဆူကျူးကိုခံရအောင်မယ်လို့ဒီကံရဲ့အကျိုးပေးမှုလေးကိုဆရာကသိတာရုံလောက်ပြောပြပြီးတော့ခုအပယ်လေးဘုံရောက်စေတတ်သောစေရနာသင်္ခါရဆိုတဲ့ကံဖြစ်တဲ့ဥစ္စာကိုဆရာတို့ကအခုဆက်ပြီးတော့ဆရာကဟောပြောမင်းဖြစ်ပါတယ်။ဒါကြောင့်ခုအာကုသုကံလို့ခေါ်မယ်နော်။အာကုသုကံ။အာကုသုကံကိုဖြစ်စေတတ်တဲ့စေရနာနဲ့သင်္ခါရဆိုတဲ့အလုပ်ကိုဆရာကခုပြောပြမှာဖြစ်ပါတယ်။ဒါကြောင့်မလို့ခုဥစ္စာကအပယ်လေးဘုံရောက်စေတတ်တဲ့အာကုသုကံဟောအဲ့ဒီအကုသိုလ်ကံဆိုတာကစေတနာဆိုတာကစိတ်ထက်တနာကိုပြောတာစိတ်ထက်တနာကိုပြောတာနော်စေတနာဆိုတာစိတ်ထက်တနာကိုပြောတာဆရာဥပမာပေါ်လွင်အောင်ခဏခဏဆရာပြောလို့ပြောတာရှိပါတယ်စောစောတုန်းကစေတနာသင်္ခါရကံဆိုတာစေတနာဆိုတာဒီလောဘဒေါသမောဟထက်တန်တာကိုပြောတာ။တော့ဒီ၃မျိုးပဲရှိတယ်။စေတနာဆိုတဲ့စိတ်စေတနာကဒီ၃မျိုးပဲရှိတယ်နော်။ဒုတိယမှာလောဘဒေါသမောဟပေါ့။ဒေါသဆိုတာမကျင့်တတ်တာပေါ့။မောဟဆိုတာအမှန်ကိုမသိတာပေါ့။ကဲဥပမာမိုးရင်းမှာကြွတ်တီထူပြောတဲ့အတွက်ကြောင့်ကိုယ်အိမ်မှာကြွတ်တီလာတယ်။ကောစိုးတွေကြိုက်တယ်။ဖယားမနေဖြတ်ပစ်တယ်။ကိုယ်အစားစားတွေကိုစားတယ်ဆိုတော့ကိုယ်စိတ်ထဲမှာဘာဖြစ်လာလဲဆိုတော့ဒီအတွက်တွေကိုမကျင့်တတ်ဘူး
ဒေါသဖြစ်လာတယ်အဲ့ဒေါသဖြစ်ုံနဲ့တော့ तू อ่ะမတတ်သေးဘူးနောက်ခဏခဏနောက်ရှက်တဲ့ချင်းတော့ငါတတ်ချင်တယ်တတ်ချင်တယ်တတ်ချင်တယ်အဲ့တတ်ချင်တာစေတနာဖြစ်လာတယ်နော်ကြွက်ကိုတတ်ချင်လာပြီနော်ကြွက်ကဘာလို့လဲကွာဖြစ်စီတာဟုတ်ဒါမှကံမပါသေးဘူး तू อ่ะကံမဖြစ်သေးဘူးဘာဖြစ်လို့မဖြစ်သေးလဲဆိုတော့တတ်မှမတတ်သေးပဲဘူးတတ်တာကသင်္ခါရတတ်မယ်ဘယ်လိုတတ်မလဲထောင်ချောင်းနဲ့ထောင်တတ်မယ်မဖြစ်ဘူးထောင်ချောင်းနဲ့ထောင်လို့ရှိရင်ကိုကတတ်နေရအောင်မယ်ပြန်လွှင့်လဲပြန်လာမယ်တတ်လို့ကလည်းမဖြစ်သေးဘူးလူကြသူကြကိုကဘာလဲဆိုတော့မေတ္တာကလည်းပို့ရသေးတယ်အရှက်ရှင်မြင်နေတဲ့ရှိချောင်းအနန္တစကြဝဠာအနန္တတ္တဝါတို့မနဲ့ကြတော့ကြွက်ကတတ်လို့မဖြစ်ဘူးလူကြလို့မကောင်းဘူးကဲဒါလို့ရှိရင်ဘာနဲ့တတ်မလဲကြွက်ကောနဲ့တတ်မယ်နော်ကပြပေါ်မှာခေါ်မသိမရှင်းကြီးတွားလွန်ဒါလည်းမဖြစ်သေးဘူး तू ကြားထားတာရှိသေးတယ်ငရဲမှာပေါ့ဝတ်မှာအမြဲဆိုဟာငါဝတ်လိုက်နေဦးမင်းတော့ तू မသိမရှင်းကြီးလို့တော့ငါလည်းလေးပြက်ပြီးမသိမရှင်းခံရမှာဆိုလို့ဒီနေ့ကမတုံးသေးဘူးသင်္ခါရ तू ကြမ်းစီနေတယ်ဘယ်လိုတတ်မလဲမထူပါဘူးတို့တို့တိတ်တိတ်လူလဲတိတာမို့ကြွက်တတ်စင်နဲ့တတ်ဆိုတော့ကြွက်တတ်စင်ဝဲအော်သမင်းလုံးနဲ့နေပြီးတော့သင်္ခါရလေးလုံးနေပြီးသေးသွားပြီ။ဟော။ဒါကြောင့်မလို့အာကုသူတစ်ခုလုပ်ရင်တတ်တိုင်းတော့ကံမဖြစ်ဘူး။ကာမပဋ္ဌာမြောက်တယ်ဆိုတာပါတယ်။ကာမပဋ္ဌာမြောက်တယ်ဆိုတာကသူ့အင်္ဂါရဆုံးမှသူအာကုသူတုပ်တယ်ချင်မနော်။ကိုယ်ကတန်းလဲတတ်ချင်တယ်စေတနာ။တန်းလဲတတ်လိုက်တယ်သေသွားပြီ။သေသွားပြီဆိုရင်ဒီကံကနှမျိုးထုတ်ပြီးတော့ဇန္တကအကျိုးပြီးတော့မယ်။အဲ့ဒီကြွက်ကိုတတ်တဲ့အတွက်ကြောင့်သေဃာနိကြရင်နမိတ်မြင်ပြီးတော့အဲ့ဒီတတ်တဲ့နမိတ်ဒီမြင်ပြီးတော့မြင်ရင်ငရဲဒိဋ္ဌံပြိတာသူတို့ဖြစ်မယ်။ဒါပရိသတ်တွေဝိဖြစ်။အဲအကယ်၍အဲ့ဒီအပယ်လေးဘုံကနေပြီးတော့ဖြစ်ရင်လည်းပဲတိဋ္ဌံဖြစ်ရင်လည်းအဲ့ဒီတိဋ္ဌံဟာရုံးရုံးမတည်ဘူး။အစိတ်မိပြီးတော့မတည်တဲ့တိဋ္ဌံဖြစ်ရမယ်။ခွေးဆိုရင်လည်းခွေးသူများစီပင်သားရမိတဲ့အစိမ့်ငယ်ကြီးတွေတင်ပါပဲသူရိုးရိုးမသိဘူးเนาะအဲ့ဒီကနေပြီးတော့တခါလူပြန်ဖြစ်လာပြန်လူပြန်ဖြစ်လာပြီအခုဆိုကြလို့လူပြန်ဖြစ်ပြီဆိုတော့အဲ့ဒီလူကလည်းသူများအစိတ်တွေးလို့ကြီးတယ်တေးရဖျားလို့နာလို့မသိဘူးเนาะဘဝတည်ပြီဖြစ်အတူများအစိတ်တွေးရုံနဲ့မကောက်ဘူးတချို့ရင်အလူတွေမင်္ဂလာဆောင်နေမှာဓာတ်ပေါက်သွားစားတယ်လေအစိမ့်မိသေးတယ်အဲ့ဒါသူများအစိမ့်ပြေခဲ့လို့အဲ့ဒါလိုကြီးတယ် तू ကသေအောင်မယ်ဘွားပေါ့ဘလို့ခံရမလဲဆိုရင် तू တတ်ခဲ့တဲ့ကြွဲ့ရဲ့အမွေးနဲ့အညီဆိုတော့ကြွဲ့ရဲ့အမွေးကိုရည်ကြည့်ပေါ့ဘယ်နှချောင်းရှိတယ်ဆိုတော့ဘဝကတခါပဲလောက်တာနော်ကြွဲ့ရဲ့အမွေးနဲ့အညီပြီးတော့ကံကတပြည့်ပြည့်တပြည့်ပြည့်အားရင်ကုန်သွားတော့သေတော့မသေတော့ဘူးကားစီးရင်ကတောက်လင်းပြန်စင်းလိုက်မှမူးအောင်မယ် तूကြည်ပေါင်းတဲ့အောင်မဲ့ဒီလေကုတ်မှာဘာဆိုဒါမှမူးအောင်လို့သူများမူးအောင်လုပ်ခဲ့တော့ဒီမှာကပ်ပြားကြီးတလူကြီးဖြစ်တာအဲသူများအစိမ့်ဖြစ်တဲ့ပုံကူကြီးပေါင်းမှာဒီမှာကြီးပေါင်းတက်ပြီးမူးနေနော်အဲ့တော့ပို့တီဝီပဲလို့ခေါ်တယ်ဒါကြောင့်မြတ်စွာဘုရားကဖရာတိုင်းဖရာတိုင်းကအဲ့ဒီအကုသူကံရဲ့အကျိုးပေးမှုကိုနော်ဒီတဲ့အတွက်ကြောင့်ဘုရားရှင်တိုင်းဘုရားရှင်တိုင်းဒီတဲ့တပ္ပပါပတ္တအကရဏအကုသိုလ်ကိုမလုပ်ကြပါနဲ့ကံဖြစ်အောင်ဒီလိုဟောတာဘုရားရှင်တိုင်းဘုရားရှင်တိုင်းစကားသုံးခုမဲ့စကားဆိုသုံးခုမဲ့တတိပိဟောတယ်အဲ့ဒီသုံးချက်အတွက်ဘုရားပွင့်ပေးတာကုသလတဥပတံပရာတဲ့ကုသိုလ်တွေကိုလုပ်ပါတဲ့ကုသိုလ်တွေလုပ်တော့ကုသိုလ်အကျိုးပေးတာပေါ့ကုသိုလ်အကျိုးပေးလို့ဘဝမှာလူကျန်တာနတ်ကျန်တာနဲ့မကျင်တတ်တဲ့အုံးနဲ့အစိတ်တာပရိယောဓပနံစိတ်ကိုဖြူစင်အောင်လုပ်ပြီးတော့တန်တိတုကဆိုတဲ့နိဗ္ဗာန်ရအောင်လုပ်တယ်အဲ့စကားကြီးသုံးခုမြေဟောတယ်တောင်ဒီအကုသိုလ်ရဲ့ဆိုးကျိုးတွေကိုသိတော့နော်ဒီအကုသိုလ်တွေကိုဆိုးကျိုးတွေကိုသိတော့အဲ့ဒီအကုသိုလ်ဆိုးကျိုးတွေကိုဖြစ်စေတတ်တာကစိတ်စေတနာကလောဘဒေါသမောဟသင်္ခါရအလုတ်တဲ့လုတ်တဲ့အကုသိုလ်ကံကိုဖြစ်အောင်လုပ်တဲ့အလုတ်ကိုတော့ဒုစရိုက်ဆယ်ပါလို့ခေါ်ပါတယ်ဒုစရိုက်ဆယ်ပါတဲ့ဟောဒုစရိုက်ဆယ်ပါ
ဒုဆိုတာမကောင်းတော့စရိတာဆိုတာအကျင့်ဇယိုက်မကောင်းတဲ့အကျင့်ဇယိုက်ပြီမကောင်းတဲ့အကုသိုလ်ကံကိုဖြစ်စေနိုင်သောအလုပ်ဇယိုက်အကျင့်ဆယ်မျိုးလည်းရှိပါတယ်များများဆဆမရှိပါဘူးဆယ်မျိုးတည်းပဲရှိတယ်เนาะအဲ့ဒီဆယ်မျိုးတည်းကရပြီးသားဒီပါဒါပေမဲ့အဲ့ဒီဥစ္စာကိုတော့ဆရာတို့တော်တော်လေးသိဖို့လိုအပ်တယ်။ပါဏာတိပါဒနံပါတ်1ကပါဏာတိပါဒသူ့အသက်ကိုတတ်တယ်။အဒိဏ္ဍဒါနသူ့သဘာဝပစ္စည်းကိုခိုးတယ်။ကာမေတုမိစ္ဆာစာရကာမေတုမိစ္ဆာစာရသူတာအိမ်ရာကိုကျွလွန်နေမိုးရဲ့တေစာသုံးဆွဲတယ်နှစ်ခုပါတယ်နော်ကာမေတုမိစ္ဆာစာရဆိုတာ၅ပါးတိလာရပါတယ်ဒါတည်း၅ပါးတိလာတွေမှာပါတယ်သိနေတာပဲသူတာအိမ်ရာကိုကျွလွန်နေတဲ့မိုးရဲ့တေစာကိုသုံးဆွဲတယ်တဲ့နှစ်မျိုးပါတယ်မိုးရဲ့တေစာကိုသုံးဆွဲတယ်အဲ့ဒီသုံးခုတည်ကိုယ်ကာယနဲ့လုံးမဒီဟာလုံးလို့ရတယ်စကားပြောပြီးတော့လုံးလို့မရဘူးသူများတက်ကိုတတ်လို့မရဘူးเนาะစိတ်နဲ့ကြံစည်ပြီးတော့တတ်လို့မရဘူးဒါကြောင့်သူ့ကိုကာယဒုစရိုက်သုံးပါလို့မှတ်ထားပြရတယ်အဲ့ဒီပါဏတိပါဒအာဒိဏဒါနကာမေတုမိစ္ဆာစာရဆိုတဲ့သုံးမျိုးတည်တဲ့ကိုကာယနဲ့လောက်ရပါတယ်တဲ့ဒါကြောင့်မိမိတည်ခြေတွေလက်တွေကိုယ်တွေနဲ့နေသူကအလုလုနေတဲ့အချိန်ခါမှာငါဒီသုံးမျိုးနဲ့မလုပေါ့ဘူးဆိုရင်ကောင်းတဲ့လူတွေလုတယ်တော့မှတ်တာငါကောင်းတဲ့လူတွေလုနေတယ်လားမလုနေဘူးလားဆိုတာဒီသုံးမျိုးပဲရှိတယ်ဒါလေးပဲမှတ်တာအဲ့ဒီသုံးခုလုံးရင်တော့ညှိသွားပြီဘာနဲ့ညှိသွားလဲဩအကုသိုလ်ကနေညှိသွားပြီနော်အဲ့သုံးခုတည်းပဲရှိတယ်များများဆဆမရှိဘူးဒီနောက်တစ်ခုကစကားနဲ့ပြောပြီးတော့စကားတွေပြောပါတဲ့မပြောရမယ့်စကားက၄မျိုးတည်းပဲရှိပါတယ်များများဆဆမရှိပါဘူးဒါလည်း၅ပါးတိလာမှာကိုသိပြီးသားတွေပါနော်မူတာဝါဒနော်မူတာဝါဒလိမ့်ပြီးတော့ပြောမယ်ပိတုနာဝါစာခုံချောစကားကိုပြောမယ်ခုံချောစကားကိုပြောမယ်သရုတဝါစာဆဲရည်တိုင်းထွားမယ်ဆဲရည်တဲ့တိုင်းထွားတယ်ဆဲရည်တိုင်းထွားတာပေါ့နော်နံပါတ်9ကတန်ဖတ်ပလာပါတံဖပလာပမှာဝါစာမထက်နဲ့เนาะတံဖပလာပတိမ်ဖြစ်တဲ့စကားကိုပြောတယ်တိမ်ဖြစ်တဲ့စကားကိုပြောတယ်ဆိုတော့တိမ်ဖြစ်တဲ့စကားကိုပြောတယ်ဆိုတာသူများအတင်းဖြစ်ကိုပြောတာအဲ့ဒါမပြောနဲ့အဲ့ဒါဝစီဒူးစရိုက်လေးပါလို့ခေါ်တယ်ဒါလေးပဲရှိပါတယ်เนาะအကုသိုလ်ကံကိုကိုကတလဲတတ်ခြင်းနဲ့တလဲတတ်ရမယ်ကာမပထလည်းမြောက်သွားမယ်ကံဖြစ်တယ်သူများပစ္စည်းခိုးတာဒီဒါဒီဟာပါဇတ်နဲ့ပြောတာဘာဖြစ်လဲဒါလို့မဖြစ်ဘူးเนาะဒါလို့လုပ်လို့မရဘူးဒါဒုစရိုက်ပဲအကုသိုလ်ကံကိုဖြစ်စေတတ်တဲ့မကောင်းတာလေလိန်ပြောတယ်သူများနဲ့တယောက်နဲ့တယောက်မတက်အောင်မပြောနဲ့ဂုံချောတယ်စေတနာဆိုးနဲ့ဆေးရည်တိုင်းထွားတယ်သူများအတင်းအဖြစ်ကိုပြောတယ်လူဆိုတာတန်ဖတ်ပလာပါကတော့အပြစ်မရှိဘူးလို့ထင်လို့တော်တော်များများကြိုက်ကြတယ်ဒါကြောင့်တယောက်ထဲနေရင်ဗရမနှစ်ယောက်နေရင်သကမြသုံးယောက်နေရင်တန်ဖတ်ပလာပါစကားပြောတော့လာတယ်မိကရွဲကနဲ့နော်အဲ့ဒါဘာမှမဖြစ်ဘူးလို့မထင်နဲ့နော်တန်ဖြစ်တယ်ဒီမှာအဲ့ဒါကဒါကြောင့်စကားတွေပြောပါတယ်ဒီလင်းမျိုးပဲမပြောနဲ့တဲ့ကဲသလိုဆိုရင်မြတ်စွာဘုရားက
ဒီဟာစေတနာစိတ်စေတနာကဒီဘက်ကသုံးခုရှိတယ်เนาะဒီဘက်ကမကောင်းတဲ့အလုပ်ကြီးကခုခဏခုရှိသွားပြီအလုံး10ခုပါပြီးသွားပြီနောက်ပြန်စီရမယ်တဲ့စိတ်စေတနာဆိုတာစိတ်နဲ့ကြံစီတာပေါ့ကြံစီမှလည်းအလုပ်တွေလုပ်လို့ရတယ်เนาะအကြံကောင်းညာကောင်းဆိုတာလုံးမခိုင်ကောင်းစီကမတော့ကနဲ့ကဲဘာတွေကြံရမလဲတဲ့နံပါတ်8ကစိတ်နဲ့စိတ်ကူးကြံစီတာပေါ့အဘိဇာတဲ့အဘိဇာနံပါတ်9ကဗျာပါဒတဲ့နံပါတ်10ကိုဒီမှာရေးမယ်နော်ဒီမှာမဆန့်လို့နံပါတ်10ကမိစ္ဆာဒိဋ္ဌိတဲ့ဒီမှာနံပါတ်10ကမိစ္ဆာဒိဋ္ဌိပေါ့အဘိဇာဆိုတာကသူကကိုယ်ကာယနဲ့လည်းမလုပ်ဘူးနော်စကားလည်းမပြောဘူးနော်အဘိဇာဆိုတာသူတစ်ပါးရဲ့စီစဉ်ဥစ္စာတွေကိုမတင်ရရဖို့ကြံစီတာမတင်ရရဖို့ကြံစီတာတရားတော်နည်းနဲ့ကြံစီတာမဟုတ်ဘူးအဲ့ဒါကြံစီရုံကလေးနဲ့ဆရာတို့အပြစ်ရှိတယ်ကံမြောက်တယ်အဲ့ဒါကဲမတရားရယူရန်ကြံစီတယ်တဲ့ကဲဒီကတာရုတ်သမီးတို့အပြင်ပါမှာပြောနေကြတယ်ဘယ်လိုပြောနေလဲငါကမတရားခံလိုက်ရတယ်မတရားဘူးဆိုတာဘယ်လိုလုပ်တယ်လဲသိလားဘယ်လိုပြောနိုင်လဲမတရားတဲ့အလုပ်တွေသိလားအေးမတရားတဲ့အလုပ်ကဟိုဒီခုနှစ်ခုပဲရှိတယ်ဒါပဲမတရားဘူးဆိုတာဒါပေါ့သူတစ်ပါးရဲ့ပစ္စည်းဥစ္စာစီစဉ်ယာဓုတွေကိုတတ်ပြီးတော့ယူရင်ကောင်းမလားခိုးပြီးတော့ယူရင်ကောင်းမလားသူများပစ္စည်းတွေဒီမှာမတရားကြံ့ကြံပြီးတော့ကောင်းမလားလင်းယူရင်ကောင်းမလားဂုံချိုးယူရင်ကောင်းမလားဆိုတော့ဒီခုနှစ်မျိုးနဲ့ကြံစီတာသူတစ်ပါးရဲ့စီစဉ်ဥစ္စာတွေကိုရဖို့အတွက်အဲ့ဒီကြံစီယုံနဲ့အကုသကံဖြစ်တယ်ပရိသေဝိဘပိုတိဝိဘကိုဇနကပြီးတယ်သူကအဲ့ဒါကိုမကြံစီရဘူးနော်သူတစ်ပါးကလည်းကညာဝရိယနဲ့ရှာကြံထားတဲ့စီစဉ်ဥစ္စာတွေကိုကိုယ်ဘလို့မတရားရယူပါမလဲမတရားကြံစီယုံလေးနဲ့နော်ကိုယ်လည်းမခိုးသေးဘူးစကားလည်းမပြောသေးဘူးကြံစီယုံလေးနဲ့ဗျာပါဒတဲ့ဗျာပါဒဆိုတာကသူများကိုတေကြည်ပစ္စည်းအောင်ကြံစီတာငါနဲ့မတည့်တဲ့ပုဂ္ဂိုလ်လေဖြတ်သွားရင်တော့ကွာကောင်းပါပဲဆန်းကစမ်းမွေးသွားရင်တော့ကောင်းပါပဲအဲဒါကြောင့်မလို့ဗျာပါဒဆိုတာကဒေါသကနေတစ်ဆင့်ဗျာပါအာဃာတဖြစ်လာတယ်အာဃာတဆိုရာညှို့ဖွဲ့အာဃာတကနေဗျာပါဒဆိုတာတေချောင်းကြံစီတာတေစီခြင်းတာပစ္စည်းစီခြင်းတာကိုနဲ့မတည့်တဲ့လူတယောက်ကိုမေးလို့ရလားကိုနဲ့တိတ်ပြီးတော့မတည့်ဘူးလေတော်တော့ကိုမတည့်ဘူးကိုရဲ့အကျိုးစီးပွားကိုပြောင်းလုပ်မယ်ဆိုရင်သူ့မေးလို့ရလားမရဘူးဒါကြောင့်မလို့အဲ့ဒါကိုဘယ်လိုခေါ်လဲတန်ရောစင်မုန်းတာလည်းတန်ရောစင်ပဲနော်တော့တန်းစင်မေးလို့မရတော့သူကဘယ်လိုငါနဲ့မတည့်တဲ့ပုဂ္ဂိုလ်ဘယ်လိုနေလဲကွာကြီးပွားနေလားလေတချမ်းဖြတ်နေတယ်ခုတိမသေးသေးဘူးလားကွာဘုကလေဖြတ်မှုရှိတယ်ကွာတင်းစင်ချင်းတပြာပါတာပြန်စီုံလေးနဲ့သူကကံဖြစ်တယ်နော်အဲ့ဒါတော်တော်ကြောက်เสียကောင်းတယ်တော့သူများကိုတေးအောင်ပျက်စီးအောင်ဒုက္ခရောက်အောင်အဲ့လိုမကြံစီရဘူး။ဒါကိုပြောပြတာ။နောက်မိစ္ဆာဒိဋ္ဌိတဲ့။မိစ္ဆာဒိဋ္ဌိဆိုတာကအယူအဆမှားယွင်းတာ။ပြီးတော့ဆရာပြောမယ်။ဘယ်လိုအယူအဆမှားနေလဲဆိုတော့ဘယ်ပေါ်မှာမှားယွင်းနေဆိုတော့ယရဏ၃ပါးနဲ့ကံကိုင်းအကျိုးတရားပေါ်မှာ तू ကမှားယွင်းတာ။ကောင်းတာလုပ်လို့ရှိရင်ကောင်းမယ်။မကောင်းတာလုပ်ရင်မကောင်းဘူးဆိုတာဒါကံရဲ့နေရာမှာပဲ။ဒါမဲ့မြင့်မြင့်အဖြစ်သူက
ဟေးဘာမှလုံးမနေနဲ့တော့ကောင်းတာလုပ်ရင်လည်းဘာမှကောင်းချူဖြစ်တာမဟုတ်ပြီးပါလားမကောင်းတဲ့လူတွေကချမ်းသာနေပြီးကောင်းတဲ့လူတွေဆင်းရဲနေတာပါလားဒါမိစ္ဆာဒိဋ္ဌိနော်အဲ့ဒါလိုကံကိုပြောင်းမြန်တွေးတာအဲ့ဒါလိုတွေးလိုက်တာနဲ့ကံဖြစ်တယ်နော်အဲ့ဒါလေအမှန်တရားထားဒါတွေကကိုယ်ကာယနဲ့လုံးမှာဒါကစကားနဲ့ပြောမှာဒါကဘာမှမှလည်းမပြောဘူးကလထိုင်မောကြီးမှာထိုင်ပြီးတော့အဘိဇာပြဘာနာနဲ့စဉ်းစားနေတယ်လို့လူကောင်းလို့မထင်နဲ့အဲ့ဒါသူလည်းဒုစရတမပဲနော်သူလည်းတော့ဆိုးတယ်ကံဖြစ်တယ်ဒါနော်အဲ့ဒီ10မျိုးကိုဆရာတော်ကတရားသိထားမယ်အထူးသဖြင့်ဟောဒီဝစီကံနဲ့မနောကံကကိုယ်ဒုက္ခပြီးတယ်နော်ကဲသလိုဆိုရင်ဒီလောဒီပါဏတိပါတဆိုတာသူများအစ်စ်ကိုတတ်တယ်ဆိုတာဘယ်စိတ်စေတနာကြောင့်တတ်မိလဲဆိုရင်ဒေါသကြောင့်တတ်တာဟောတော့မြတ်စွာဘုရားကဒီဒုစရိုက်တွေကိုကံမဖြစ်ဖို့အတွက်လင်းရင်တေခံကိုရှာပြတယ်ဒေါသကိုထိမ့်ပြပါဒေါသကိုမထိမ့်ရင်သူ့ရဲ့အစ်စ်တတ်မှာပဲသူ့အစ်စ်တတ်ရင်ကံဖြစ်ရင်ပရိသေတိဝိဘဘောဓိဝိဘခံမှာပဲဒေါသကိုမထိမ့်နိုင်ရင်ဟုတ်ပြီမှာဖရုတဝါစာဒီကောင်ဒီအလုပ်ကိုကျိုးလို့မယ်ဗျာပါဒဩအဲ့ဒီ၃ခုဟာဒေါသကြောင့်ဖြစ်တယ်နော်ဒါကြောင့်မလို့ဒေါသဟာဖြစ်တဲ့အတွက်ကြောင့်တေခာနိကြရင်အဲ့ဒီဒေါသစိတ်တွေဖြစ်လာလို့ရှိရင်ဒေါသနဲ့ကျူးလွန်တဲ့နမိတ်တွေပေါ်လာပြီးတော့ဟောဒီငရဲကိုကြာပါတယ်။ဟောအဲ့ဒီဒေါသနဲ့ကျူးလွန်တဲ့ကံတွေဟာငရဲကိုပို့ဆောင်ပေးတာပဲ။ဘယ်သူမှပို့ဆောင်ပေးတာမဟုတ်ဘူး။ဟော။နောက်ကာမေတုမိစ္ဆာစာရဆိုတဲ့သူသားရင်ကိုကျူးလွန်ပြီးတော့မူရဲ့တေဇာသုံးဆက်တာလောဘကိုမထိနိုင်လို့လောဘတဏ္ဍာဟောဒါလောဘကြောင့်ဖြစ်တယ်သူကနော်ဒီနေရာမှာသူတော်ဘာပစ္စည်းစည်းစိမ်ဥစ္စာတွေကိုမတရားလူကျင်တာလောဘကြောင့်လောဘကြောင့်အယူအဆတွေလွဲတယ်ဟုတ်လားကောင်းတာကိုလုပ်ရင်ကောင်းချိုးကိုပေးမယ်မကောင်းတာကိုလုပ်ရင်မကောင်းချိုးကိုပေးမယ်ဆိုတာကိုမသိဘဲနဲ့ယတရားချင်းရင်အော်ကိုလုတ်တဲ့အကုသိုလ်ကံနဲ့ကုန်ပဲဒါမိစ္ဆာဒိဋ္ဌိပဲနော်ဒါကြောင့်မလို့ယရေယာခြေတဲ့ပုံကိုယ်တွေဘယ်လိုပုံကိုယ်တွေလဲဆိုရင်လောဘကြီးတဲ့ပုံကိုယ်တွေသူကယာဓုတက်အောင်ဟာအလောဘသမားကြီးမိစ္ဆာဒိဋ္ဌိဖြစ်တာအော်လက်တဲ့တည်းအခါကဒါပဲနော်ခု6ခုပြီးသွားပြီလောဘကြောင့်မထိတ်နိုင်လို့ဒေါသကိုမထိတ်နိုင်လို့ကျူးလွန်တာ6ခုမောဟကတော့တဲ့လောဘဖြစ်ရင်လည်းပါလိုက်တာပဲဒေါသဖြစ်ရင်လည်းပါလိုက်တာပဲ तू ကတော့ common to all နှစ်ခုစလုံးမှာပါတယ် तू မောဟရှိလို့လောဘဖြစ်တာမောဟကြောင့်မောဟနဲ့တွဲလို့ဒေါသကဖြစ်သွားတာဒါကြောင့်မလို့မောဟကတော့ဒုစရိုက်10ပါးစလုံးကိုကျွလွန်နိုင်သူကပါပဲ။ကဲဒီနေရာမှာလွတ်နေတာအာဒိနာဒါနာသူများပစ္စည်းကိုခိုးတာရဲ့လိန်နာရဲ့သူများကိုလိန်နာရဲ့သူများမတည့်အောင်ခုံးချောတာရဲ့သူများရဲ့အတင်းအဖြစ်တွေကိုပြောတာရဲ့အဲ့ဒီ၄ခုကတော့တဲ့လောဘကြောင့်လည်းကျุလွန်တယ်လို့ဒေါသကြောင့်လည်းကျุလွန်တယ်တဲ့။ तू ကကျန်တဲ့ခရီးပွင့်နဲ့ပြထားတယ်လေကြတော့လောဘကြောင့်လည်းကျุလွန်တယ်ဒေါသကြောင့်လည်းကျุလွန်တယ်။ဥပမာ तू များပစ္စည်းကိုခိုးတယ်။လိုချင်လို့ခိုးရင်လောဘကြောင့်ခိုးတယ်။လိုချင်လို့ခိုးတာမဟုတ်ဘူးလက်စားချေချင်လို့ခိုးတာဒေါသနဲ့ခိုးတာ။လိန်နဲ့ तू များပစ္စည်းကိုလိုချင်လို့ကို့မှာအထာတဲ့တည့်တည့်ထောက်ထားမရှိဘဲနဲ့
ဘယ်တော့အားထားလို့လဲဒါလူရှင်တို့ဒေါသကြောင့်လဲလိမ့်နေတဲ့ဥပမာကိုယ်နဲ့မုန်းနေတဲ့ပုဂ္ဂိုလ်တဲ့ဟာတရားရုံရောက်နေငါ့ကိုတက်တယ်ထက်ငါမတရားတက်တယ်ထွက်ပြင်မယ်ဩဒါသူ့ဒေါသကြောင့်လက်စားပြန်ချေရှင်တို့လိမ့်တာဒါကြောင့်ဒီဒူးစီရလင်းမျိုးပေါ့သူများပစ္စည်းကိုခိုးတာရဲ့လိမ့်တာရဲ့ဂုံးချောတာရဲ့သိမ့်ဖြစ်တဲ့စကားကိုပြောတာကြတော့တဲ့အဲ့ဒါကြတော့လောဘကြောင့်လဲကျွလွန်လို့ဒေါသကြောင့်လဲကျွလွန်နေဆိုပြီးတော့အဲ့ဒီလိုကျွလွန်လိုက်တဲ့အချိန်ကိုသင်္ခါရလို့ခေါ်တယ်ကျွလွန်ခြင်းနာကစေတနာလောဘဒေါသမောဟအာကောင်းလာလို့ထက်တန်လာတာကိုစေတနာလို့ခေါ်တယ်ဘာလို့ခြင်းနဲ့လဲဆိုတော့ဥပါဒံသူကလိုခြင်းပြီးလေဒီလိုစားနော်စောစောကကံကိုပရိစ္ဆသပုပ္ပံမှာတဏပစ္စယဥပါဒံဥပါဒံပစ္စယဘဝဥပါဒံဖြစ်လာပြီဆိုရင်ဘဝဆိုတော့ကာမဘဝကျွလွန်တာကိုကာမဘဝလို့ခေါ်တယ်သင်္ခါရလို့လည်းခေါ်တယ်ပြုလုပ်နေပြီအဲ့တော့ကံဖြစ်ပြီဆိုတော့ကဲသလိုဆိုရင်အပယ်လေးဘုံကိုရောက်စေတတ်သောအလုတ်ဒီ10မျိုးရှိ၍စိတ်စေတနာက3မျိုးရှိတယ်လို့မှတ်ထားပြရမယ်နော်အဲ့ဒီမှာဆရာကအချုပ်စင်းင်းနဲ့အကုသုကံနဲ့ပတ်သက်လို့ဒီလောက်ပဲဆရာတို့ကပြောလောက်ရင်လုံလောက်တယ်เนาะဆရာဒီမှာရက်တူတင်နှန်းဆိုတဲ့ချိန်ဆိုတော့ပေါ်ရင်းလုံလောက်ပေါ့အဲ့ဒီမှာဒီအတုတက္ကသတ္တလို့ဓာရီကာမိတုမိစ္ဆာစာရလို့ဒီ10မျိုးပေါ့เนาะ10မျိုးရှိတယ်မြတ်စွာဘုရားကအလောင်းတော်ကသူ့မိသားဆိုတဲ့နော်ယသိဘဝမှာဒီပင်္ဂရာမြတ်စွာဘုရားမှာတရားဆောက်သူ့ကိုယ်သူတရားခင်းပြီးတော့အဲ့ဒီမှာဒီပင်္ဂရာမြတ်စွာဘုရားကဒီဘဒ္ဒကဘာမှာဧကံမုတ်ချခေါရမရဲ့လို့ဖြတ်ရတော့မယ်လို့အဲ့လိုပြောတာကိုဗျာဒိတ်ပြတယ်လို့ခေါ်ဒုစရိုက်ဆယ်ပါတည်သွားပြီဒုစရိုက်ဆယ်ပါမာဆရာမေးချင်တာကဂေါတမမြတ်စွာဘုရားဟာဒီပင်္ဂရာမြတ်စွာဘုရားရှေ့မှာဗျာဒိတ်အပေးခံရเนาะဗျာဒိတ်ပေးလိုက်တယ်ဒီဘဒ္ဒကဘာမှာဂေါတမမြတ်စွာဘုရားရဲ့လို့ဧကမုတ်ချဘုရားဖြစ်မယ်လို့ပေးတာကိုဗျာဒိတ်ပေးတယ်လို့ခေါ်တယ်ဘုရားကိုဖြစ်တော့မယ်ဖရားလုံးဖြစ်သွားပြီအဲ့ဒီဖရားဗျာဒိတ်ပြီးပြီးမှဖရားလုံးဟာဒီဒုစရိုက်ဆယ်ပါးကိုကျွလွန်သေးသလားလို့မင်းဘယ်လိုဖြေမလဲလို့ကဲဖြေကြည့်ပါဦးဒီကျွလွန်နိုင်ပါတယ်မုဒဝါဒလွယ်လို့ခြံတဲ့ဒုစရိုက်အကုန်ကျွလွန်မယ်လို့ထင်ပါတယ်ဘာဖြစ်လို့ဒုစရိုက်ကိုကျွလွန်တယ်လို့ပြောနိုင်တယ်လဲဒီလောဘဒေါသမောဟတရားလည်းရှိသေးတယ်နောက်တစ်ခါမြတ်စွာဘုရားလောင်းအနေနဲ့ဟိုသူတဘာအကောင်းကျိုးအတွက်လိုအပ်လာမှဆိုရင်အဲ့လိုဂျန်တဲ့ဒုစိုက်မုဒဝါဒလွယ်လို့ဂျန်တဲ့ဒုစိုက်တွေအကုန်လုံးကျူးလွန်မယ်လို့ထင်ပါတယ်ဂျန်တဲ့ပုဂ္ဂိုလ်ပြောခြင်းလေလားဟောမရှိနော်ကဲဆရာဖြေပြမယ်ဒီတင်းသားသားဖြေတာဟာမှန်တဲ့လောက်တော့မမင်းမပြည့်တော့မပြည့်စုံသေးဘူးဘာဖြစ်လို့ဖျားလောက်ဟာကျူးလွန်သေးသလားလို့ဆိုရင်ကျူးလွန်တယ်လို့ဖြေရတယ်။ဘာဖြစ်လို့ကျူးလွန်မှန်းတည်တယ်လဲလို့ဆိုရင်အဲ့ဒီဗျာဒိတ်ရပြီတော့မှမြတ်စွာဘုရားဟာ
ငရဲ့တိစ္ဆံပြိတ္တအတုရကေကြာလားကြာပါကြာပါကြာလားဇတ်တော်ဒီထဲမှာလေကဲဇတ်တော်ကြီးဆယ်ဘွဲမှာတောင်းဗုဒ္ဓတနဂါဆိုတာဘာလဲတိစ္ဆံဖြစ်တယ်ဓောင်းမင်းကမဖြစ်ဘူးလားဖြစ်တယ်ဘာဖြစ်လို့တိစ္ဆံဖြစ်လဲသူကျဲစေဘာကျွလုံးဒါပဲဗောဒုစက်စေဘာကျွလုံးနေဒုစက်စေဘာဘာလို့ကျွလုံးလဲလောဘဒေါသမောဟရှိလို့ဗောတော့ဖះလောင်းတို့မြည်ဒီမှာဒီဖះရှင်တို့ ਨੇ တွေ့တဲ့အချိန်ခါမှာဝိပဿနာကျင့်ပင်မယ်လို့တိရိပ်ပုဂ္ဂိုလ်ကြီးဖြစ်ပင်မယ်လို့သောတာပန်မဖြစ်နိုင်သောတာပန်ဖြစ်သွားလို့ရှင်ဖះဘယ်လိုလုပ်ဖြစ်တော့မလဲကဘာပေါင်း၄တိချင်းနဲ့ကဘာတဲ့တော်တာပါပြင်ခုနှစ်ဘဝပြင်နိဗ္ဗာန်ဝင်တော့မှာလေဒါကြောင့်မလို့တဲ့မြတ်စွာဘုရားအလောင်းကဝိပဿနာကျင့်လေအနုဟိုမေ့ရဒီအစ်သူကမရတော့နော်သူစုပန်ထားတဲ့အတွက်ကြောင့်ဒါတကြောင်ပေါ့နော်ဒါကြောင့်မလို့မေရဒိသံပြစ်တာသူတကယ်ကိုသို့တော်တဲ့တရိစ္ဆာန်ဖြစ်တဲ့နေရာမှာတော့ငုံးတဲ့ငယ်တဲ့တရိစ္ဆာန်တော့မဖြစ်ဘူးငုံးတဲ့ငယ်တဲ့တရိစ္ဆာန်တော့မဖြစ်ဘူးဖြစ်ပေမဲ့လို့ဒီကုသိုလ်ကောင်းမှုတွေပါရမီတွေလုပ်တဲ့အတွက်ကြောင့်နဲ့ဖြစ်တဲ့ဘဝမှာမင်းဖြစ်တယ်လူဖြစ်ရင်လူမင်းနတ်ဖြစ်ရင်နတ်မင်းတရိစ္ဆာန်ဖြစ်ရင်တရိစ္ဆာန်မင်းဖြစ်တယ်နော်ဟုတ်တယ်နောက်တစ်ခုကဒုစရိုက်ဆေးပါးကိုပုတုရှင်ဘဝဖြစ်တဲ့အတွက်ကြောင့်ဒုစရိုက်တွေကိုဖျားလောင်းပင်နဲ့လုံးမိပါတယ်ပုတ္တဇင်းဆိုတာဘယ်လိုပုံပုံခေါ်လဲကိလေသာရှိတဲ့ပုဂ္ဂိုလ်တွေကိုကိလေသာဆိုတာလောဘဒေါသမောဟပေါ့အပုတ္တဇင်းလို့ဆိုလိုက်တဲ့ဒီ၃မျိုးရှိတယ်လို့မှတ်ရဒီ၃မျိုးကိုမထိနိုင်တဲ့အချိန်ခါမှာကျွလွန်တယ်ဒါဘုရားလည်းကျွလွန်ပါတယ်ဟောပါတယ်မုတာဝါဒတခုတော့မကျွလွန်တော့ဘူးတဲ့အဲ့ဒီမုတာဝါဒကိုမကျွလွန်တဲ့အတွက်ကြောင့်ဘလို့ကျူတရားမျိုးတွေရလဲဆိုရင်မြတ်စွာဘုရားလောင်းကတစ္ဆာပြုလို့ရတယ်နော်ဒါကြောင့်မလို့မိမိတို့ဒီလည်းပဲဘုရားလောင်းမှာတစ္ဆာပြုလို့ရတာမဟုတ်ကိုယ်လည်းတစ္ဆာပြုလို့ရတယ်တစ္ဆာပြုလို့ရအောင်ဘာလို့ပါလဲမလိန်နဲ့သူများကိုဂုံးမချောနဲ့နော်ဆေးရည်တိုင်းသွားတာကိုမလုံနဲ့တန်ဖတ်ပလာပါကတော့လက်ဖက်လိုကြိုက်တယ်ပြောမယ်ဆဲရတဲ့တော်တော့ခလုတ်တိုက်တာတော့ဆဲမယ်နော်ပြည်သူနာဝါစာခုံးချောတာကတော့ပြောမနေနဲ့ဝါသနာပါလို့မူသာဝါဒကတော့အလဲမူသာမပါလင်ငါမချောမှာဆိုလို့ပြောနေလို့ကတော့ဘာမှသစ္စာဆိုလို့မရဘူးအိမံကန်တော့သစ္စာစကားကြောင့်ဟောဥပမာဆိုရင်ဒီဆရာတို့ဥပုဆိုတာအင်းဝခက်မှာဆရာတို့အင်းဝကိုသွားလို့ရှင်နမ်ဘရမင်းနုအုတ်တိုင်ကြောင့်အုတ်တိုင်ကြောင့်ရှိတယ်အဲ့ဒီမှာနော်သူကိုးခဲ့တဲ့ဥပုကမုဒဝါဒကိုမင်းကြီးတော်ကိုတိတ်ထိတ်နေတယ်အဲ့တော့ယဟန်တော်ရဲ့လို့ဖြစ်လိုက်သူစာသင်သားဘဝတုန်းကပေါ့နော်ယဟန်ဘဝတုန်းကဒီတိတ်ခါဘုဒ္ဓတော်ထဲမှာပါလဲဆိုတော့လူပွဲပစ္စည်းကိုနာမည်တက်ပြီးတော့အဖေအမေအရင်ဆိုလို့ရှင်အလူခံလို့ရတယ်တကဘာကြီးသင်္ကန်းလူကျင်တယ်စားချင်တယ်ပေါ့ဒါမဲ့အဖေအမေအရင်မဟုတ်ဘူးဆိုလို့ရှင်တော့ဒီလိုအလူခံလို့မရဘူးဘာလူကျင်တယ်ညာလူကျင်တယ်နာမည်တက်လို့မရဘူးတကားနဲ့လူတာပြောပါဖျားလို့ဒီလိုပြောပြီးမှသူကလူတာကိုပြောလို့ရတယ်ဥပုကနေပြီးတော့တဲ့စာသင်္ဘောဘွားတို့ကအိမ်ပြန်လာရင်သူ့အမေစီမှာသင်္ကန်းလူချင်းနဲ့ဘာလူချင်းနဲ့ပေါ့ဗျာသူကအလှခံတယ်အဖေစီမှာလူမခံဘူးအဲ့တော့အဖေကလည်းတားရဲ့အဖေတယောက်လုံးလုံးနေပြီအမေစီမှာကြီးတော့လူခံနေတယ်ဒီမှာလည်းစူးစောင်းထားတာရှိပါတယ်အဖေကလည်းလှူဖို့เนาะရှိပါတယ်ဒုစီမှာလည်းအလှခံမအောင်ဆိုတော့ဥပုပ်ကဘာပြန်ပြောဆိုတော့အဖေလာပါလာတိတ်မသေးကြဘူးအမေကတော့သေးကြတယ်တဲ့မွေးတို့ဒါကြောင့်မလို့ဒီဒုစရိုက်ဆယ်ပါးတဲ့မှာတဲ့မှတ်သားစရာလေးတစ်ခုရှိတယ်မ
မုသာဝါဒပြောတဲ့ပုဂ္ဂိုလ်ဟာဒုစရိုက်၁၀ပါးကိုကျုံတယ်လို့ကျုံလို့နေဘယ်တော့မှအစိမ့်မချရဘူးအဲ့ဒါမှတ်ထား